အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ Inject-Printer တွေကျွန်တော်တို့ရေရှည်သုံးခါအောင်မပြတ်စီးအောင်လွယ်လွယ်နဲ့မပြတ်စီးအောင်ပေါ့နော်ကျွန်တော်တို့ဘယ်လိုထိမ့်သိမ်းဆောင်ရှောက်ရမလဲဆိုတော့ဒီဗီဒီယိုလေးမှာရှက်နဲ့ပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်၄ရှက်ကရေးကြည့်တာကြောင့်ကျွန်တော်ဗီဒီယိုကိုစောင့်အောင်ကြည့်ဖို့တိုက်တွန်းလိုပါတယ်နံပါတ်၁နေ့စဉ်ကျွန်တော်အနေနဲ့များ printer ကိုထုတ်ပေးပါအသုံးပြုပေးပါဘာကြောင့်ဒီလိုပြောရလဲဆိုရင်ကျွန်တော်တို့ original ink တွေကိုစောပိုင်းမှာအသုံးပြုကြတယ်အဲ့ဒီ original ink တွေကစောပိုင်းမှာပြဿနာမရှိပေမဲ့ original ink တွေကုန်သွားတဲ့အချိန်ကျရင်ကျွန်တော် third party ink တွေကိုအသုံးပြုရပါတယ်ကျွန်တော်အဲ့ဒီ third party ink တွေကကြာလာတဲ့ညကျွန်တော်တို့အသုံးမပြုဘဲထားလိုက်မယ်ဆိုရင်ကျွန်တော်တို့ဟက်ရဲ့ထိတ်က nozzle လေးတွေမှာပိတ်နေတတ်ပါတယ်ဒီလိုပြဿနာမျိုးမဖြစ်အောင်လို့ကျွန်တော်တို့နေ့စဉ်တရွက်ဒါမှမဟုတ်နှစ်ရွက်ဒီလိုမျိုးထုတ်ပေးတင်ပါတယ် original ink ဆိုတာကကျွန်တော်တို့ကုမ္ပဏီတွေကနေပြီးတော့ Inject-Printer ရဲ့ head တွေနဲ့ကိုက်ညီအောင်လို့ဆိုပြီးတော့ကျွန်တော်သူတည်နာပြုလုပ်ပြီးတော့တည်တည်ရှာရှာထုတ်လုပ်ပေးထားတာဖြစ်ပါတယ်သို့ပေမဲ့ original ink တွေကကျွန်တော်တို့ဈေးအားများလို့နဲ့လုပ်ငန်းခွင်မှာအဆင်မပြေနိုင်ဘူးတွက်ရှည်မကိုက်နိုင်ဘူးပေါ့နော်ကျွန်တော်ကအကြောင်းတပ်ပါတီအင်းတွေကိုတော်တော်များများအသုံးပြုကြပါတယ်တပ်ပါတီအင်းတွေကဈေးနေတဲ့ဆိုပေမဲ့တချို့ quality ကောင်းတဲ့တပ်ပါတီအင်းတွေလည်းရှိပါတယ်အရက်ပြန်ပမာဏနည်းပါးတဲ့တပ်ပါတီအင်းတွေကိုအသုံးပြုရမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ head တွေကိုမပိတ်အောင်လို့ဆိုပြီးတော့နေ့စဉ် cleaning လုပ်တာမျိုးကိုလည်းလျှော့တင်ပါတယ်ဒါဈေးကိုလွန်စွာမြန်ကုန်နိုင်ပါတယ်ဟက်ကိုလည်းနာစီနိုင်ပါတယ်ကလေးနေလုံးမဲ့အစားတစ်နေ့ကိုတရွက်သားကြီးနှစ်ရွက်သားကြီးထုတ်ပေးပါဒါကတော့ကျွန်တော်တို့ပထမဆုံးအနေနဲ့လိုင်နာမေးချက်ဖြစ်ပါတယ်နံပါတ်2ချက်ကိုထုံးမဲ့ printer ရဲ့ကျွန်တော် photo paper A4 legal ကိုတခြားဆက်ရပါမယ်ဘာကြောင့်ဒီလိုဆက်ရမလဲဆိုတော့ကျွန်တော်တို့ A4 legal ကျွန်တော် photo paper ရဲ့ထိပ်လေးတွေမှာခေါင်းနေတတ်ပါတယ်တကားလေးဆိုတိုင်းတိုင်းဖြစ်တာကြောင့်ကျွန်တော်တို့ paper ချမ်းကိုဖြစ်တတ်ပါတယ်ကျွန်တော်အဲ့လိုစာရွက်တွေနဲ့လားထုတ်မယ်ဆိုရင် paper ချမ်းဖြစ်ပြီးတော့ဟက်ရဲ့မျက်နှာပြင်ကိုထိခိုက်စေတတ်ပါတယ်paper ချမ်းဖြစ်ပြီးဆိုတာနဲ့ကျွန်တော်တို့ error ပြတတ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကိုထုတ်မယ် printer ရဲ့ photo paper A4 legal ကိုတခြားစစ်တင်ပါတယ်ကောင်းမွန်တဲ့စာရွက်နဲ့ထုတ်တင်ပါတယ်ဒါတော့နံပါတ်2ချက်ပါနံပါတ်3ချက်စီမမထည့်မိပါစေနဲ့စီမထည့်မိပြီဆိုတာနဲ့စတင်ကြုံတွေ့ရမှာကာလာမန်နဲ့ပြဿနာပါဒါဆိုရင်ကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲအရင်ဆုံးအင်တာနက်ကမှားထည့်မိတဲ့ဆေးကိုပြောင်းအောင်စုပ်ထော်ပါမယ်စရင်းနဲ့စုပ်ယူပြီးတော့ပြီးပြီဆိုတာနဲ့ကျွန်တော်တို့ invite ပေါက်လေးတွေကနေပြီးတော့ထပ်ပြီးတော့စုပ်ယူရပါမယ်ကိုမထည့်ကာလာရဲ့ box လေးတွေကနေပြီးတော့စရင်းနဲ့စုပ်ယူရပါမယ်ဟက်ကိုစီးတင်ရင်စီးပေးရပါမယ်ကျွန်တော်တို့ပြီးသွားပြီဆိုရင်တော့အင်တာနက်မှာဆေးအားလုံးစုပ်ပြီးသွားရင်တော့အင်တာနက်ကိုမိမိမှာထည့်မိတဲ့ဆေးကိုအတစ်ကိုနှဲငယ်ထည့်ပေးရပါမယ်ပြီးတော့ရင်အင်ပိုက်ရဲ့ပေါက်ဆေးတွေကနေပြီးတော့တဆင်းပြန်ဆုပ်ယူပေးရပါမယ်ဒါဆိုရင်တော့ဒီပြဿနာကိုဖြေရှင်းနိုင်မှာဖြစ်ပါတယ်နံပါတ်၄ချက်အယောင်မမှန်တော့ဘူးဆိုတာနဲ့စနစ်တကျစစ်ဆေးတတ်ပါမယ်တော်များများအယောင်မမှန်တော့ဘူးဆိုတာနဲ့ဟက်ပိတ်ပြီးဟက်ပြတ်ပြီးလို့ထင်နေကြပါတယ်ပထမဆုံးအယောင်မမှန်တော့ဘူးဆိုတာနဲ့နော်ဆယ်ချက်ကိုစစ်တင်ပါတယ်နော်ဆယ်ချက်တရွက်ထုတ်ပြီးတော့နော်ဆယ်ချက်ကပုံမှန်ဆိုရင်ကာလာလေးတွေနော်ဆယ်လေးတွေအပြည့်ချီနေတတ်ပါတယ်စီးမမှန်တာနဲ့နော်ဆယ်ချက်လုံတင်ပါတယ်နော်ဆယ်ချက်မှာစီးလို့နေတာနော်ဆယ်မမှန်တော့တာဒါဆိုရင်တော့ cleaning တစ်ချိန်လုပ်ပါပြီးတော့ရင်နော်ဆယ်ချက်တစ်ချိန်ထပ်လုပ်တင်ပါတယ်ပထမထုတ်တဲ့နော်ဆယ်ချက်နဲ့ဒုတိယထုတ်ခဲ့တဲ့နော်ဆယ်ချက်ပြောင်းလဲမှုရှိမရှိတိုက်စစ်ပါဥပမာလုံနေတဲ့နော်ဆယ်အများပြားနေရာတွေမှာနော်ဆယ်လေးတွေပြည်လာတာရခင်နော်ဆယ်နဲ့ပြန်ပြီးတော့တိုက်စစ်ပါထူးခြားလာရင်တော့နောက်တစ်ကြိမ် cleaning ထပ်လုပ်ပါနှစ်ကြိမ်လောက်လုပ်ပြီးဆိုတာနဲ့နော်ဆယ်ချက်ကိုထပ်ပြီးတော့ထပ်ထုတ်ပါထပ်ထုတ်ခဲ့တဲ့နော်ဆယ်ချက်နဲ့ရခင်ထုတ်ခဲ့တဲ့နော်ဆယ်တိုက်စစ်ပါပုံမှန်ဆိုရင်ဒီလောက်နဲ့အဆင်ပြေပါတယ်cleaning နှစ်ကြိမ်လုပ်လို့တိုက်စစ်ကြည့်လို့မှဘာမှထုံးမလာရင်တော့ power cleaning power in flash လုပ်တင်ပါတယ်ဒါဆိုရင်တော့တော်ရုံပိတ်လောင်းနေဆိုရင်အဆင်ပြေသွားပါပြီ power in flash power cleaning တို့လောက်တာတော့မှမထူးခြားလာရင်တော့နောက်ဆုံးအနေနဲ့ဟက်ကိုစေးတင်စေရပါမယ်ဟက်စင်းနီကိုတော့ generation တွေမှာ
တင်မိထားပါတယ်ဒါကတော့နံပါတ်4ချက်ပဲဖြစ်ပါတယ်နံပါတ်5ချက်ဆေးရုံကောင်မသုံးမိပါသေးနဲ့ကျွန်တော်ပရင်တာသုံးပြရင်းနဲ့ဆေးခုံတာကိုကြုံပူပါလိမ့်မယ်ဒါဆိုရင်ဖြစ်လာတဲ့ပြဿနာကတော့ဆေးမမှန်တာဆေးလုံးဝပြတ်သွားတာဖြစ်တတ်ပါတယ်ဒါကြောင့်ကိုသုံးနေရင်းနဲ့ဆေးလေဘယ်ကိုအမြဲတမ်းစစ်တင်ပါတယ်ဆေးလေဘယ်ဆိုတာဟာပရင်တာရဲ့ inbox တစ်ခုချင်းစီမှာ intern တစ်ခုချင်းစီမှာပေးထားတဲ့အရာလေးတွေပဲဖြစ်ပါတယ်သတ်မှတ်ထားတဲ့ဆေးလေဘယ် minimum ကိုမရောက်ပါသေးနဲ့ဒီလိုရောက်ပြီဆိုတာနဲ့ပြဿနာတစ်ခုကိုစတင်ကြုံတွေ့ရပါပြီဒါကတော့ကုန်းတဲ့ဆေးရောင်လုံးဝပြတ်သွားခြင်းပါဒီလိုကြုံတွေ့လာရင်တော်တော်များများလှုပ်ထက်ကြတာကဆေးမလိုက်မရှင်ကလင်းနေလောက်ကြတာပါပဲဒါကရမ်းမားတဲ့လုပ်ရက်တစ်ခုပါဘရင်ဟန်ကိုအမြန်ဆုံးပြည့်စည်နိုင်ပါတယ်ဒါကတလေ power in flash power cleaning လို့လုပ်လုံနောက်နဲ့ manual ပေါက်ကိုစိတ်ပြန်ဖြည့်ပြီးတော့ပြန်ဆင်ပြေနိုင်တာရှိပါတယ်ဒါပေမဲ့ဒီနည်းလမ်းကိုတော်တော်များများသုံးကြမယ်ထင်ပါတယ်ကျွန်တော်အနေနဲ့ကတော့ဆေးလုံးဝကုန်သွားခဲ့ရင် cleaning power cleaning power in flash တို့လုပ်မယ်အစားအရင်ဆုံးဟက်ရဲ့ inbound manual ပေါက်လေးတွေအပေါ်ကပေါက်လေးတွေကိုကုန်သွားတဲ့ဆေးရောင်တိုင်းကိုဆေးတို့ပိုက်နဲ့ပြန်ဆုပ်ယူပါတယ်ပြီးသွားတဲ့အခါကျမှ hard cleaning တစ်ချိန်လုပ်ပါတယ်ဒါပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်ကြိုက်တဲ့နည်းလမ်းပါဟက်ကိုလည်းတက်သားသေးပါတယ်ဟက်ရဲ့တက်တန်းကိုလည်းပုံမိုးချစွာသုံးပြနိုင်ပါတယ်ဒါတော့နံပါတ်5ချက်ပဲဖြစ်ပါတယ်ကောင်းတော့ကတော့မင်းကိုလုံးဝကောင်းမသုံးမိပါသေးနဲ့နံပါတ်6ချက်ကျွမ်းရံကိုထူးသတိပြုပါကျွန်တော်တို့တစ်ခါလေးကြာရင် printer ရဲ့ပေါက်တီကနေပြီးတော့ကြွက်တွေဝင်မိတတ်ပါတယ်ဒီလိုဝင်မိပြီဆိုတာနဲ့ကျွန်တော်ကြိုးတွေတစ်ခုခုထိခိုက်ပြီဆိုတာနဲ့ကျွန်တော်ပြင်တောင်းကနမှာပဲဒါကြောင့်ကျွမ်းရံကိုလည်းထူးသတိပြုပါပါမယ်ဘယ်လိုကာဝယ်ရမလဲလွယ်ပါတယ်ကျွန်တော်ဆိုင်သုံးပြအိမ်သုံးပြသုံးမိရနဲ့ဆက်ကိုလုံခြုံသွားတေချာသွားအုပ်ထားတင်ပါတယ်ဆက်ရဲအောင်ရှည်လေးတွေမှာပရုပ်လုံးထားတင်ပါတယ်ဒီမှာပဲပရင်နာဘို့ကိုမြည်သည့်အရာမှမတင်ပါနဲ့အထူးသဖြင့်ရေးပါတယ်ရွှေရည်ရေဘူးစသည်ဖြင့်မြည်သည့်အရာမှမတင်ပါနဲ့ကရေများမောက်ကြခဲ့လို့ရေတစ်ခုခုမိန်ဘို့ဘောကိုသာထိသွားခဲ့ရင်ကျွန်တော် short ဖြစ်နိုင်ပါတယ်ဒါတော့နံပါတ်6ချက်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ခြင်းအပြင်မိတ်ဆွေတို့အနေနဲ့အကျိုးတုံတရားရရှိမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ channel လေးကို like and subscribe မလုပ်သေးဘူးဆိုရင် like and subscribe လေးလုပ်ပေးခဲ့ပါနောက်ဗီဒီယိုတွေတွေ့ရဖို့အတွက်လည်းအောက်ကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါနောက်ဘက်ဒီမှာပြန်လည်ဆုံတွေ့ကြရအောင်အားလုံးကိုကျေးဇူးတင်ပါတယ်